Galaxy Star Korea Training Camp ညောင်လေးဆောင်စားနေတဲ့ပထမဆုံးအချိန်မစ်ရှင်ရလဲနေမင်းနေမိတာနေမင်းအိမ်ဆောအစိမို့မီနိုတို့ကဂုံယူပေါ်ရာ Top 3 ဖြစ်ရွေးချယ်ခံရပြီးနောက်မှာဆက်လက်ပြီး One Group Aliens ကတဟုန်ထိုးတိုးတက်ပြောင်းလဲမှုအလားလာကောင်းနေတဲ့အစင်ရှင်နေရာဆိုတဲ့ဒူဂျာစမ်းကျင်မှုကိုထုတ်ဖော်ပြသနိုင်ခဲ့ပါတယ်ဘုသူကြီးဂျာဘီမဲအဆိုအားအကောင်းဆုံးသူဖြစ်သတ်မှတ်ခံထားရတဲ့ခီးရဲ့စွမ်းဆောင်မဖော်ထုတ်နိုင်မှုနောက်မှာပထမဦးဆုံးချိန်မစ်ရှင်အဆုံးသတ်သွားခဲ့ပါတယ်ဂျာဘီဒုက္ခရရဲ့အဆုံးမှာအခါရောမီရွာချလာတဲ့မိုးလိုမျိုးကြားရောက်လာတဲ့အနာယူအပန်းဖြေခြင်းကိုရီးယားနိုင်ငံရဲ့အဓိကအချက်ချနေရာဆိုးမျိုးရဲ့ရေပန်းအစားဆုံးနေရာများလေပတ်လေလာရေးခီးစဉ်ကိုထောက်ခွာလာကြတဲ့ Top 12အဲ့ဒီတည်းမှာပွင့်ပူလာတဲ့ Love Line လေးကတော့ Wine Group နဲ့ Gay Group Cover Matching Time လေးပဲဖြစ်ပါတယ်။သူတို့တွေကမှစပိန်စီရင် Date လုပ်ရမယ့်အတွဲကဘယ်သူတွေဖြစ်မလဲဆိုတာဒီရလက်လို့စောင့်မျှော်ကြည့်ရှုလိုက်ပါအောင်ခင်ဗျာ။ Okay, I'm seeing, no? 1 2 3 4အတွဲလေးတွေကတော့အစဉ်ပြေပြေတွဲသားခဲ့ပြီမဲ့အခုဒီကောင်မလေးနှစ်ယောက်စလုံးရဲ့ရွေးချယ်မှုခံနေရတဲ့ရေပန်းစားတဲ့ကောင်လေးအာရန်ဦးရဲ့အဆုံးဖြတ်တာကြံမာတော့ရယ်စိတ်ပျော်ရွှင်နေတတ်တဲ့ကောင်လေးအဒမ်ဦးအခုသူရွေးချယ်ရမယ့်အချိန်ပဲဖြစ်ပါတယ်ချစ်စပွဲကောင်မလေး Noel Bluetooth နဲ့ Sassy Sassan ဆွဲဆောင်မှုရှိတဲ့ Cecilia Nunu အောင်တို့တွေကအဒမ်ဦးရဲ့စိတ်နှလုံးသားကိုညှို့ယူဖန်ဆားနိုင်မဲ့သူကဘယ်သူဖြစ်မလဲရွေးချယ်ခံရသူသာဇုံတွဲစပိန်စီးနိုင်မယ့်အခြေအနေမျိုးမှာလူကြိုက်များတဲ့ကောင်လေးအဒမ်ဦးရဲ့ရွေးချယ်မှုကတော့ဆိုမျိုးရဲ့နှလုံးသားဟန်မြစ်ကိုနောက်ခံထားပြီးစပိန်ဒိတ်လုံရင်ပျော်ရွှင်နေတဲ့ Elias နဲ့ Greek Papaya ဇုံနယ်တွေဖြစ်သွားတဲ့သူတို့ရဲ့စိတ်ကတော့အရန်ကိုပျော်ရွှင်နေကြပါရဲ့လေးလေးကိုနော်ဂျီလင်တာရတဲ့ရာသီဥတုထဲမှာစိတ်ပျော်ရွှင်ကြည်နူးပွေရမြင့်လေကိုကြိုဆိုရင်နှစ်ဦးစလုံးရဲ့ရေခုန်စိတ်ခံစားမှုကလည်းတဖြည်းဖြည်းချင်းတိုးလို့သာနေပါတော့တယ်ဒီအချိန်ခဏလေးမှာတော့ဒရမာတွေကဇက်လိုက်တွေကိုနင်းနေလေးတော့အမကြတော့ပါဘူး This is my heartbeat တယောက်တည်းကုတ်ကုတ်လေးစပင်းစီးနေတဲ့သူမ Noel Bluetooth အရဲဦးရဲ့ရွေးချယ်မှုမခံခဲ့ရပေမဲ့အဆင်ပြေပါတယ်နော် Noel Bluetooth အရဲဦးတဲ့ပိုစတိုင်ကြတဲ့ကောင်းလေးမကြခင်ပေါ်လာမှာပါပျော်လဲ့လဲ့မြည်ရင်ဂျီလင်တောက်ပါနေရဲ့ယာသီဥဒုနဲ့အတူစိတ်ပါအပ်ဖြစ်သွားတဲ့ Top 3 2 1 Go ခဏတာတိုင်ပွဲဆိုတာကိုမေ့ဖြောက်ပြီးအကြာကြီးနေမှလွတ်လပ်မှုအရာတော်ကိုခံစားပျော်မှုရင်းလှုပ်ရှားမှု
သေးလေးတစ်ခုချင်းတစ်ခုချင်းစီကနေတော့ရေမောတန်ကြဲကြဲလောင်လောင်တွေပြန့်နေပေါ့ဟာမြစ်ထဲကအမတ်တရတွေဟာဓာတ်ပုံထဲမှာကြံရစ်ခဲ့ပြီး Top 12တွေအတွက်သီးသန့် Special Soul Leopard လေးလိုက်ခီးစဉ်ကိုဆက်လက်စောင့်ကြည့်လိုက်ကြမလားအမတ်တရမှလည်းမသိဘူးကဲကျွန်တော်တို့အခုပယ်နေရလဲတော့မသိဘူးပြအတောင်ပေါ်တော့တက်နေတာပဲဒီတစ်ခါမှာတော့ကိုရီးယားရဲ့ထူးခြားစံပြတဲ့တဘာဝအလှတရားကိုခံစားပြုံးမိနိုင်တယ်ထူးခြားနေနေရတော့ပန်ယံဒီလေရအဖေဖြစ်နေခြင်းပူချမ်းလာဆက်ရှိမှမရှိမှဘာလို့ဆိုမှာမျိုးကြီးပြကြီးရဲ့မှာပုံကွယ်ငိုရှုံးနေရဲ့တဘာဝနိုင်ကိုတခုကိုရှာတွေ့ခဲ့ပါပြီဒီမှာကွန်ဆာလို့တာကိုနိုင်ငံမှာလည်းမရှိဘူးလေသူကထူးဆန်းတယ်သူလောက်ထားတာခါဝါလည်းအဲ့လိုကြည့်ဘူးကွာနော်အဲနောက်ပြီးတော့အဲ့ကြည့်ရောမျက်ရည်ဟောင်းဝဲပါဘောနော်ဟမ်ဘယ်လိုအဒီ1000နဲ့လေးဘောနော်ကိုချိတ်တာဆူတောင်းပြီးတော့ထဲပစ်ချင်ကိုဆူတောင်းလို့ရရလား Like the roof on fire We go drink drinks and take shots until we fall out Like the roof on fire Now baby get ready ဒီကလေးစားပြန်ဝဲဒီစားဟောင်းအဆင်ပြေချုံးမွေးပါစေလို့အရာရာအားလုံးအားသာဆူတောင်းတယ် I'm on fire I tell her baby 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 I'm on fire တဘာဝအလှတရားတွေရဲ့မှာတာယာလှပတဲ့ရည်ကြီးမှုနဲ့အမှုပညာတွေပြောင်းဝင်နေတဲ့မြင့်မြတ်တဲ့ဒီနေရာမှာဒေါက်တာတွေတမှုထူးခြားတဲ့အမှတ်တရများစုစည်းနေခြင်းဒီအခိုက်အတန့်တစ်ခုမှာတော့ဒီဆုံးလို့လဲစောင့်ဆောက်ဖြစ်နေတယ်အိမ်မက်ဆန်နဲ့တနေတာကိုအဆုံးသတ်တဲ့ဒီနေရာကတော့ကိုရီးယားဒရမာအမျိုးအစားအလုံးရဲ့နောက်ခံတစ်ဖြစ်လဲစိုးမျိုးရဲ့လမ်းမှာမက်ဆန် and so tower ပဲဖြစ်ပါတယ်အမေရောမိဟာမမရောတနေတခါတည်းနဲ့အလိုမျိုးပေါ့နော်ဒီရက်တို့လေးအတွင်းမှာစိုးတစ်ခုတော့မရောက်ဘယ်မှမြင်ရတယ်ပေါ့အဲကြောင့်ဟုတ်အဲ့တော့ယောက်ျားရင်းစက်ခါနဲ့ယောက်ျားတွေပရစ်ကုစလာနတ်ဆမ်မကြောကြားရဲ့အကြောင်းအရာတစ်ခုရှိပါတယ်ကိုစန္နာကိုတော့ကလောက်မှရေးချပြီးတော့ကျိတ်ဆွဲပြီးတော့ခတ်လိုက်ပါကအဲ့ဒီစန္နာအမှန်တကယ်ပြည့်မြောက်တယ်လို့ဆိုပါတယ်တော့တဲ့ရင်းပြောရတဲ့တော်တော်များများကြောက်ပါတော့လည်းပါမတလုံးချင်းတလုံးချင်းရေးချနေကြပါတယ်သူတို့တွေရောဘလို့ဆန္ဒတွေကိုချက်ရခဲ့ကြတယ်ကနူကငိုင်းကျဲပေါ့ဆရာဘာတိတ်ပဲလားအမေရမနေပေါ့အေးရေရောဆန္ဒတော့ဒါစုကလုံးနဲ့အတူနေချင်တယ်လို့ဟောရှစ်ညီမဝဲညီမဝဲအေးရဘာကြောင့်လားသိတယ်သူ့မိမတို့ခရီးလို့အဲဆရာဘောဒီကိုမိသားစုနဲ့နောက်တစ်ခါအစီအစဉ်ပြန်လို့ဒီတော့ဒီမှာတော့ဆောင်းမှုကြီးမှာခြေလိုက်ရဖို့ဆန္ဒတကယ်ပြည့်သွားလို့မရခံတာတလက်လက်တောက်ပနေတဲ့စိုးထာဝါမှာအဖိုးမဖြတ်နိုင်တဲ့အိမ်မက်ကိုစီနောက်တစ်ဖက်ပြန်လည်တောင့်တနေကြရဲ့ Top 10စိုးထာဝါရောက်လာပြီဆိုတော့ဂျိန်းသိပ်ပေါင်းလုပ်ကြည့်ရမယ့်အရာတွေရှိရဲ့လို့ပြောခဲ့တယ်မဟုတ်လားကိုရီးယားဒရမာရေးစီးကြောင်းရဲ့နမကြီးနေရစိုးထောင်ရောက်လာတဲ့အခါမှာတော့တော့ဒရီတယုံဆောင်အဖြစ်ပြောင်းလဲသွားခဲ့ကြပါတယ်။ Galaxy Star Drama ပြဆက်အခုပဲတင်ဆက်ပါတော့မယ်Good boy. No. No.
보야. 보야. 자두 동양 디니의 아까운서 띄우 상가로 다 발음이야 저희 Galaxy Top 10 Competition자, 오늘부터 우리 코리아 캠프 본 미션곡 이제 시작해야 돼. 아, 잘 어울리겠다 싶은 이제 곡들을 추천을 해와 봤어. 준비를 해와 봤어. 네. 쫄았어. Can you sing rap? 괜찮을 것 같은데 이미지가? 뭔가 새로운 그러니까. 해보는 것도 좋을 것 같은데. 네가 랩하는 거 들어보고 싶긴 해. 나도. 제가 무지지를 굽힐 때 전화에
pengsan yang pialai mesti cili bolu jono timi. Wajah tu cukup jadi. Muka Hongkong cecik inga, benda wajah tu dekai, jadi pingin pinda. Ini performance, 춤 춰야 되는데 괜찮아? 이번에 한번 처음 도전해 보는 거야 그러면? 네. 와우 진짜 와. 보여줄게 화전이 달라졌나 보여줄게 화전이 이니야 그의 아이돌의 패대 도대체 이 아이돌의 연병이 오나 네가 아니면 안돼 너 없이 난 안돼 나 이렇게 노래 들으면 들을수록 너한테 좀 딱인 것 같아. 진짜 잘 어울릴 것 같은데? 턱배 카야 나이네 알량 자 알로테 예지에 떠친 유체무 톱 트리리 가로 떠친 유체무 처처무무 비싼 도하게 바비 Teachers on the sky. 그 아래서 이거 들어본 적 있어? 아 진짜? 파이팅이구만. 아, 대체용도 뭐지 말해? 태양을 잘 믿어서. 트웬티원 알아? 네. 그렇지 알지. 불러본 적 있어 이거? 있어? 오 한국말로? 어. 오 진짜 이거 유리하겠는데 루프레는 되겠네? 엄마가 사실은 트웬티원을 내자이때 비교 뒤뜻친 스타트도 그냥 두면 나타나오니만 나타나면 어디서 애연 꺼내로 뚜이팅 케미에 이거 이게 포인트야. 드디어 우리 라딘 테리의 뭔가 너 나이 또래의 감성을 좀 보겠구나. 제발. 근데 이 춤을 추면서 노래도 해야 되니까 이게 만만해서 쉽진 않아. 아 네. 조사하면 강호 조사하면. 그래. 루프로 또는 소인가 애한테 보자. 오케이. 한번 너의 끼를 한번 다 보여줘. 오케이, 애한테 괜찮아 무시해라. 마, 애타이언의 라이브 채널 봐라. 아들 채널 유이세 채널서. 미미 짜이네 뜻대 소로의 뜻인구. 미체티 소로의 까마리의 비에나마. 셀럽이 존탱간의 마고로 탑캐나의 뜻인가. 바 피밀리. 알아? 예. 너의 그런 스윗한 면을 좀 봤으면 좋겠어서 막 이렇게 너무 막 이렇게 부르는 게 아니라 이거를 진짜 스윗하게 잘 부르면 그거를 이번에 그렇지 뒤집을 수가 있어 우리가 너한테 반하게 둘다 리드친야 사실 이 가수가 너를 보면서 생각이 났어. 이 가수분이 알아? 예. 그댄 곁에 없지만 이대로 이별은 아니겠죠 I believe 아니 묘하니 아니 묘 대체니 보비오 아따루라라면 띠띠 대체하자로
อะคูอะซวยဆိုရင်နောက်ပျော်လိုက်အဲ့လိုမျိုးလေးချက်ချင်းရုတ်တရက်ကြီးပြောင်းသွားတဲ့ဟာမျိုးလို့ခက်တယ်ဒါမဲ့လေအကောင်းဆုံးကြိုးစားပေါင်းပါပါလို့ဒါပြီးအခြားသူတွေထက်အဆင့်ကျော်တက်ဖို့အခွင့်အရေးအသေးအတန်လိုအပ်နေသူနှစ်ယောက်ဒါရိုက်တာတွေအလှစလို့အကြံပေးနေကြတာပဲဆရာ2번노래가조금일단들으면조금놀랄거야오케이들어봅시다우리 I need you girl เนาะสุขแค่เนี่ยที่มาแล้วไม่ใช่อูอกุนาเกาหลีกังเกลีคนเดียวป่ะเนาะตัวคีป๊อปคนเดียวสู้ตาตัวรู้ป่ะเนาะตัวญัตนะทาเนี่ยตันซินเนี่ยตะชิ้นปုံซันเนี่ยไทป์เลยเปี่ยงเลยสุดแล้วริทึมนี่되게많이이런당김음도많고단순히밀어서부르면안되니까는음악적인조금연구를많이해야될것같아요더스세드스타일로새로운편곡이나와서온국보더좋을수도있으니까이거잘하면진짜더스세드한테진짜유리할것같아요안녕안녕아이고와서고생이많다야너도 뭔가산토왕이더앞으로잘해주고뭔가발전하기를바래아저미마세고시에리아안나오뼈친누나무이위하에서이노래가근데산토왕한테는조금도전일거야너의새로운모습과연구하는모습과그런걸다보여줬으면좋겠어너의눈코입날만지던네손길작은손톱까지다정말너의진심을담아서보여줬으면좋겠어그러면확테크닉없이도산탕되게멋있을것같아네가정말로음악을오랫동안하기를원하기때문에나는되게너한테냉정하게평가할거야그게너한테오히려도움이될것같거든이미느꼈을거라고생각해တကယ်လို့သူတော်အဲ့လိုမျိုးကျွန်တော်ပြင်းပြထန်မပြောခဲ့ဘူးဆိုရင်ကျွန်တော်အဲ့မှာပေါ့ပေါ့ဆဆပဲကျွန်တော်တောင်းနေအောင်အခုကျသူထောက်ပေးလိုက်တဲ့အတွက်ကျွန်တော်ဒီဟာပို့ပြီးမှကျွန်တော် view site ဖို့ပို့လမ်းမြင်လာတယ်အတွက်ဆင်မောင်းရဲ့ကျေးဇူးအများကြီးတင်ပါတယ်ထုတ်ပေးခံရမှုနဲ့ဆက်ဆက်နေတဲ့ main mission မှာအဲ့ဒီကောင်မလေးတွေကရောဘယ်လိုတချင်းမျိုးနဲ့စိန်ခေါ်ကြမှာလဲအခုရှင်းတဲ့동안친구들이랑같이얘기좀많이해봤어이러는게아프기네섭다你们把把我们摘的嘞，他们摘掉什么了？你们把把我们摘的给你给，不然晚点说俺们玩了。야근데너는몸무게몇킬로가냐나와야돼그래야손목줘봐봐손목아니나도손목은얇은편이거든요근데일로와봐봐잘먹어야돼잘먹고체력관리잘하고그래춤추면서우리노래도해야돼이번에는이번에무대는팀워크는기본이에요그리고멤버각자각자의무대에본인을최대한어필할수있는그런무대를만들어야돼요pop rock song เนี่ยมาเนี่ย type นี้ဖြစ်တဲ့သူရဲ့ music style ကအရင်တည်းကလည်းနားထောင်မှုတယ်ပေါ့เนาะပြီးတော့ girl generation လည်းကြိုက်တယ်ပေါ့เนาะဆိုတော့ပေါ့เนาะမျိုးစုံလောက်တတ်တယ်ပေါ့เนาะမျိုးစုံ pop line ကြီးပဲလည်းမဟုတ်ဘူးတခြား line ကြီးပဲလည်းမဟုတ်တော့မျိုးစုံပါနေတဲ့အတွက်ကြောင့်မလို့ group တစ်ခုလုံးနဲ့လည်းအဆင်ပြေမယ်လို့ထင်တယ်내가랩잘하는다어랩자신있는사람랩강강유오시우리신혜자선생님리타 It's one for the boy with the booming system Top down AC with the cool assist When he come and building club he be blazing up Got that so and that like he's saving up 그리고이런표정연기와노래의포인트를잘살려야돼네화이팅해보자네화이팅화이팅나우타드진아틴세코로세탓탄니래그린파파야아퀘삐리에나우마살랩비아쿠에리언스의뜻친유제무다잠마러래이번에는그에너지와그때와조금더다른좀더디테일함이필요한그리고남자의카리스마를보여줄수있는오감사
어때? 네. 야, 정신줄을 잘 잡고 있어야 돼. 놓으면 안 돼. 저 너는 내 때 너는 왜 이렇게 여자친구는 뭐 아이디어 보러 여자친구 니가 막어 너? 여자친구 뭐 까면서 다 봐야 한다. ဒီတစ်ခါမှာတော့အဖွဲ့နှစ်ဖွဲ့ထုတ်ပြဖို့အဆုံးဖြတ်ပေးမယ်စင်မြစ်ဖြစ်တာနဲ့အညီမင်းမစ်ရှင်အတွက်ပြင်ဆင်ဖို့တန်လေးတန်ကလည်းသူမတူအောင်ထူးခြားလွန်လာပါတယ်ဒီစင်ရှင်ရမယ်ဒီစင်ရှင်ရမယ်လို့လည်းမျိုးစိတ်ထဲမှာမထားတာဆိုအရှုံးလေးမပြောတော့ကိုယ့်အကိုပဲကြိုးစားမှာဟုတ်ကဲ့ဆန်းနှစ်ဖွဲ့သွားလဲခုတချင်းဆိုတော့ဘယ်လိုပြောမလဲကောင်းဆုံးပဲမကောင်းဆုံးလာပြီ
လုံးနဲ့တကယ်ရှင်းနေပါတော့။ဒီချမလုတ်တတ်တဲ့လူလည်းခေါ်လို့မလုတ်တတ်တဲ့လူရှာလည်းတည်ယူမယ်။မိမတို့ဟိုတစ်ခေါက်ကဖြစ်ခဲ့ရတယ်လို့ပေါ့နော်။နောင်တရတယ်။အဲ့လိုအမားမျိုးလည်းထပ်မဖြစ်အောင်လို့အကောင်းဆုံးကြိုးစားမယ်။ခိုးကလေးလေးကိုစင်မြင့်တဲ့ပြောပြမှုပြီးဆုံးသွားရင်နောက်ဆုံးဆယ်ဘွဲ့သာကြံ့ရင့်တော်မယ်ထုတ်ပယ်သည့်မစ်ရှင်အချိန်နဲ့ရှင်ပြိုင်မှုပြိုင်ပွဲတစ်ခုလို့ကြိုတင်မှန်းဆထားတဲ့အတိုင်း Top 12အားလုံးတစ်ချိန်တုန်းကထပ်ပုံမိုလင်းလက်တဲ့ပြုမှုလှုပ်ရှားမှုတွေနဲ့ Training ခံယူဖို့အသင့်ဖြစ်နေပါပြီ뒤에애드립부분같은게조금촌스러워나나나리나네이거아이거보여줄게완전히달라진나보여줄게훨씬더예뻐진진나나콜만써야돼할수있어요아소니네가라면안통나라면세이브라바노이로보바 My life is so good 좋았어이제표정을아하지말고니나나눔냐웃으면서해봐오케이어지금이이이표정으로응다야네디보와이연습을계속해야돼눈도눈에도지금더초롱초롱함이생기게하늘이런거뭐은하수이런별이런사진같은걸많이보고네가그은하수그한공간에서서서서이노래를부른다고생각해봐더쉬지아침야그치자 Let's go Let's go 좀더어오빠있어오빠오빠쫓아가레츠고저저저기있는오빠들이너를되게아이고귀여워이렇게만들수있는그런느낌돼야돼 Let's go 그치제가친구는샤 Baby stop breaking my heart 응 You heard me? No more next time 그치 No more next time 그치 You have to get the boy너무자기랑안어울려지금자이세명이세명거울보면서표정연습해이거가사가아무리뭐뭐슬프고뭐해도나가서이렇게어둡게하지마뒤에다친가 It has got your love song 피니에안비언니마래서그날내배시디에서얼루얼루쌤아저씨들얼루아게펴라이마래니마소유미에ဒီတချင်းကစိုးထားတဲ့မူရင်းဆိုတာလည်းအရင်ကောင်းတယ်ပေါ့နော်တကယ်သူ့ရဲ့ feel ကလည်းကောင်းတယ်ပေါ့အဲ့ချာညီမကသူ့လိုမျိုးကောင်းမှမလားပေါ့နော်စိတ်တော့ပူတယ်마음이이렇게소심해졌어요 이노래는발라드가아니야미안해미안해따라따이렇게해줘야돼이거고쳐오지않으면이노래는할수없어 Tell me that you do it, do it, do it. 따라따따라따따라따 I need to go. 아하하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 하
그치. 아하하하하. 아하하하하. 그치. 이 노래가 이제 되게 차분해질 거란 말이죠. 그걸 어떻게 전달할 것인가. 그 내용 알아요? ไอ้ตัวนี้ซวยเลยนะมาซาดาบลูแท้อ่ะมันดีกายเนี่ยอยู่อ่ะหลูเลยเนาะซาดายังไม่เสร็จแต่มันก็เปลี่ยนไปหมดนะหุ่นลุซะตะชิงเนี่ยตันสีเนี่ยโอ้โหขันซาပြီးတော့ဘူးကသွင်းနေပြီလीเนาะအချားသူတွေအားလုံးထက်လုံးဝမတူညီတဲ့ပုံစံအကြီးစားနဲ့စိန်ခေါ်လိုက်တယ်နော့ဆက်ဆက်အဲတို့ဝင်းဒိုးဝင်းဘူးဖြစ်စေချင်လားတို့တက်ပြောင်းလဲမှုရေရောင်လုံးဝမမြင်ရဘူးပဲ တစုံတယောက်တည်းအလွယ်တကူဖွင့်ဟမပြောနိုင်တဲ့စိတ်မချမ်းမြစရာကိစ္စရပ်တွေပေါ်ပေါက်လာတဲ့အခါနတ်ဆိုင်နဲ့စိတ်တွင်းတနေရာမှာမြုံနှံထားတဲ့အကြောင်းအရာတွေထုတ်ဖော်ပြောပြခြင်းလာတဲ့အခါအင်ကိုယ်တော်လွမ်းတယ်အညီမအမေအရန်တတိရသွားပြီမနော်အဲမိသားစုနဲ့အကုန်လုံးစုစုညီတဲ့အတူနေမယ်ဆိုမှအဲကိုဆက်ဖြစ်နေတဲ့ဆန္ဒလေးကြီးတယ် အဝေးကြီးမှာဝေးကွာနေတယ်မိသားစုနဲ့ဘယ်အချိန်မှဆိုဆက်သွယ်စကားပြောနိုင်တဲ့အိမ်မက်လို့အချင်းကလစီတိုင်းဒီနေ့ရဲ့ဇက်လိုက်ကတော့မင်းလို့ဖြစ်ပါတယ်ဟုတ်ပါဘူးဟုတ်ပါဘူးအဲမမဟာကြယ်မဲဟယ်လိုကြလားအေးကောင်းပါပြီကောင်းတယ်ဟယ်လိုကြလားကောင်းပါရဲ့ အမေရနေတောင်းလားအေးဒီကောင်ကိုပြန်မှာဟုတ်ပါဟုတ်ဟမ်အမမလေးနေကောင်းနေနော်လာဗ်ယူတဒါတဒါပါဘိုင်အလုံးဝင်းဒိုးဝေဖို့ဖြစ်စိတ်နဲ့အတူပြင်ဆင်နေကြရတဲ့မိန်မစ်ရှင် ဝိုင်းကူအဲလီယန်စ်လေဒီတစ်ခေါက်မစ်ရှင်မှာရိုင်ဗယ်အနေနဲ့အကနဲ့တချင်တွေ့ဖက်ပြတာပေးရမှာဆိုတော့ဒီထက်ပိုအာယုံစူးစိုက်ပြီးထရိနင်းခံယူနေကြပုံနဲ့ယောက်ျားမရှိတာ ဘာသာစကားခက်ခဲတယ်လို့ဖြစ်မှာကျွန်တော်ဘာသာကဘယ်လိုမျိုးပြောတတ်တာမာရေးဖြစ်မှာတော့ဆိုရည်ဒါပေမဲ့အကောင်းဆုံးတော့တော့မယ်ဟုတ်ခွန်းလက်ဖတ်လက်ဖတ်အင်းလိုက်ထခွန်းဘာစီဆေဗန်အေးဝမ်တူသရီဖောတူသရီဖော okay hey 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 Five, six, seven, eight, one, two, three, four. You need to eat. Set that listing get up. She then change your name on it. Sasa need it. Main mission training. Do the army on it. Lisa Pula Babi. 저번 수업 때 했던 거부터 이렇게 쭉 이어서 한번 가봅시다. 자, 레디. 쿠, 빠. 쿠, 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 빠. 쿠, 타. 쿠, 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 따. 따, 쿠, 따. 따, 쿠, 따, 쿠, 따. 4, 5, 6, 7, 8. 오케이, 오케이. 5, 6, 7. 자, 자, 원모. 쿠, 쿠. ထန်တဲ့ကာကွက်တွေကခန္ဓာကိုယ်ကိုဝန်ထုပ်ဝန်ဖို့ဖြစ်စေခဲ့တာလားခရစ်ကေဒီယောခြေထောက်နာကျင်မှုဝေဒနာခံစားနေရတယ်ဆိုတော့ဖြစ်ပြီလားဖြစ်ပါလားအချမ်းချရတယ်ဒီမှာဒီဟိုဘယ်လိုရောက်လဲဆက်ပါတယ်အများကြီးတော့အဲ့မှာစပြီးငွေလဲ
어 신내려 안에 지나 찾아주라. 아프웨니 또 나지 무고 못듯이 어 제이메 레제 라게네 크리스 케이 아데나라가 고고 아데나다 나피우스 하면 시르 이게 되면 심만에 가게래 가게래서 저는 양 가능이래 뒤로 가면 나피우스 하면 시 뒤태보 롱매로 주사다래 허 condition teng teng bu ga ta cha ya ri a long the a ye ji de a khu chain aliens a phwe ye a ne tha go myet tin pe du chris k ti ya na chin mu wedana go nin che bi khan na de style ja de performance go pya ta nai ma la 3 4 and 1 and 2 and green papaya ga le life at twet thu le chin ye go sa tin ke ba bi so go an go bye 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 ta lo bye 서서 하고 앉아서 서서 앉아서 이게 이렇게 어려운 건지 몰랐네. 자. 응. 네. 네, 그렇지. 앉고. 네, 그렇지. 힘 좀 빼고 힘 좀 빼고. 와. 그래. 어. 아, 위에? 네. 아. 저 아니야. 플루트 박자 이상해졌어. 1 and 2 and 3 and 4 and 1 and 2 and 3 and 4 and 이게 하는 거야 얘들아. 누누는 너무 이렇게 이렇게 이래. 둘이 좀 섞여야 돼. 내신 좀 딱딱한데 누누는 너무 오징어 같아. 나진 데셈마시의 트레이닝 어트윈 멤버리 자 과하무 사든라레 그린 파파야 위에서 하고 아래서 하고 이게 구분이 별로 없어. 여기가 왠지 여기가 아닌 게 구분이 별로 없어. 퍼포먼스 파워풀 피니네 멤버 사세스 상무 어때지 혼상이야 막 피파리 멤버리 자 이제 꽉 차게 찜하는 게 어떠잖아. 내내리랑 욕롱 못 퍼나이메 드니라가로 탐매 마우이 뾰다 변마비 တိုင်အောင်မပြီးဆုံးနိုင်သေးတဲ့ကိုပိုင်လေးချင်းချင်းမမ်ဘာအချို့ပဲလေးချင်းမှုပေါ်အာရုံစိုက်တဲ့အခြေအနေမှာတူတူသွားပြီးအခုဘယ်လိုဖြစ်နေလဲလားဝိုင်းဘလုံးကဟုတ်ချင်းရောက်ပြီးငါတော့ဟိုအောင်လားဟုတ်တယ်ငါတို့ကပတ်နေတယ်ဘကတဲ့ကိုဆိုနေတာဘူတန်စီရယ်နည်းနည်းပါတော့ဖြစ်ရှာနေမယ်ကိုဆိုရမှာလားရှေ့ထွက်ပြီးဆိုနေရမှာဘာဖြစ်ဆိုငါတို့တကယ်ကားရရှိမှာလဲတကယ်ရှေ့ထွက်ပြီးလောက်ကြမှာတယောက်ချင်းစီဒါသူ့ရဲ့ highlight နေရကွာမတို့ရလား music video ဘာလို့ပြောကြည့်လဲသူတို့ဆိုတဲ့ဘိုင်းကိုသူတို့ကတီးတန့်နေထွက်ပြီးလောက်ကြတယ်အားလုံးချင်းဆိုတာပဲချင်းဆိုတာပဲထိုင်ပြီးလောက်နေတာမျိုးကြတော့အားမရဘူးငါလည်းတင်းထားရအားလည်းပုံချင်လာပြီစိတ်လည်းပြက်လာနောက်ဆုံးအဖွဲကောင်းဆောင်လီတာပန်ပန်ပောက်ကွဲပါတော့တယ်ဒီတိုင်းဆိုရင်တော့အဖွဲတစ်ဖွဲအနေနဲ့စင်းမြင့်ထက်မှာဖြောပြေဖို့နည်းနည်းတတအကဲဖြတ်သုံးသပ်ဖို့တော့ခက်ခဲလာတဲ့အခြေအနေပဲနောက်တရက်မိုးတောက်ခဲ့ပါပြီ Green Papaya ရဲ့ကတောက်ကစားဖြစ်မှုပြင်းထန်လာတဲ့ဒီအချိန် Training Center ကိုဝင်ရောက်လာတဲ့သူတို့ရဲ့သူအမှန်ကတော့ဖြစ်တဲ့အကရိုးသားတဲ့ image နဲ့
ချစ်ခင်နှစ်သက်မှုရရှိထားတဲ့ K-pop trend gay group G-Frame ဖြစ်ပါတယ်။ 중요한 미션을 앞두고 있다고 들었는데 저희가 혹시 도와드릴 점 있나요? 아, 아버님과 태연이가 괴변에 태연이가 괴변에 있게 보나. 그래서 the seed alone head အချိန်တော်တွင်မှဘလို့မျိုးညှိနှိုင်းကြလဲဆိုဖြစ်ချင်사실정말중요한거는시간이긴한데또많이이렇게짧은시간안에많이맞춰야한다면그냥그짧은시간만이라도같이얘기를많이하다보면뭔가자연스럽게그런호흡들이좀더맞아지지않을까ပြောကိုရီးယား group တွေကအမားတို့အញ្ញံကားလို့ရှင်အញ្ញံညီရယ်ပေါ့နော်ဒီတော့ဘလောက်မျိုးမျိုးလေးချင်းကြတယ်ပေါ့နော်ပြီးတော့အဲ우리가활동시작하기전에는거의뭐연습실에서밥먹는시간이런시간빼고는거의연습실에서하루종일이제지내면서안무연습을굉장히오랜시간하는것같아요 맹글리드그룹롱아예진송아바바네팀워크요 팀워크가제일중요하다고생각합니다အချင်းတို့လေးအတွင်းမှာအဖွဲ့ဖွဲ့ဖြစ်ခဲ့ပြီးအခြားသူတွေအားလုံးထက်ပြန်ပန်းခက်ခဲတဲ့အချိန်မှာတန်းကြရတယ်ဝင်းစာပါလာဒီနေ့ကလူတင်ဝတ်တစ်ခုလုံးနဲ့ကြည်လိုက်တယ်ဆိုတော့အများကြီးလိုအပ်ချက်တွေရှိသေးတယ်ဘောနော်ဟုတ်ကျွန်တော်စီးလုံးကတော့မရှိဘူးဘောပြီးတော့တရားနဲ့တရားလည်းတော့ရင်းနှီးမှုမရှိဘူးဒီကိုရီးယားလာမှတွေ့ဘူးတဲ့လူခင်ဘူးတဲ့လူတွေတချို့လည်းပါနေတချို့တော့အစားပြေခင်တာပေါ့ဘာမှမဆိုနေနေညီမအပိုင်းရပြီဆိုတာနဲ့ညီမအပိုင်းကိုချေအောင်လုပ်ပြီးတော့ဒီမန်ပါရင်းနဲ့ညှိမယ်ပေါ့ဒီအဆိုးပိုင်းမှာရောအကပိုင်းမှာရောမန်ပါရင်းနဲ့ညှိပြီးတော့ဒေချာ team work လုပ်တကယ်စီစီလုံးလုံးဖြစ်ဖို့ကြိုးစားဖို့ရှိကိုကိုကို management နဲ့လို့တို့လို့အဖွဲ့ management ဆိုတာလည်းရှိသေးတယ်ကိုကိုကို management ကကိုကိုကို okay အဖွဲ့နဲ့ငါတို့ဒီအချိန်ချိန်ထားရဆိုရင်ကိုကိုကိုလာပြန်တော့တနိုင်တော့ကြာတယ်ဆိုရင်တနိုင်ဆောထားပါအဲ့လိုမျိုးဘာပြောချင်တာတဲ့မလားမောတယ်မောတယ်ဒါနဲ့အဲ့လိုမျိုးဆရာမပြောသူပဲမောလို့မသိတော့ဘူးအာ promise နော်အကတိပင်းတော့နောက်မင်းကနေစပြီးမနက်စာတူတူစားနိုင်အောင်အာငါလက်တယောက်ပဲအဲ့လိုမျိုးအကောင်းနေပြီးလာနေပြီးတော့ထွက်သွားတော့ဖြစ်ရအောင်ငါတော့တသားနေဖြစ်ရမယ်မလား fighting 1 2 3 green papaya ဒီဖန်ရဲ့ပြဿနာမျိုးကမန်ဘာရီအတွက်တော့အချက်တဲကိုအောင်မြင်ကြုံလာနိုင်မဲ့အထူးအခွင့်အရေးဖြစ်ခဲ့ပါတယ်အဲ့ဒီအချိန်တစ်ဖက်မှာလဲလေ့ကျင့်မှုအာရုံစိုက်နေတဲ့ဆိုလိုတွေနဲ့တွေ့ဆုံမှုအတွက်ကိုရီးယား training camp ကိုရောက်ရှိလာတဲ့နောက်ထပ်ဧည့်သည်တယောက်ရှိပါတယ်လိုက်လိုက်လဲလဲကြိုးစုခံရတဲ့ဇက်လိုက်ရဲ့တရုပ်အမှန်ကတော့Hello. Hi. 안녕하세요ဒီကဘာလုံးရဲ့ chicken နှစ်သက်မှုကိုရရှိထားတဲ့အရေးချင်းရှိတဲ့ vocalist power diva Ellie က Galaxy Star ကိုတွေ့ဆုံမှုရောက်ရှိလာခဲ့ပါပြီ만나서정말반갑습니다 Ellie 입니다 중요한경연을앞두고계신다고해서제가여러분들께조금이라도도움이되려고오늘여러분들이렇게찾아왔어요ဒီလိုအရန်ဟိုပေါ့ဗျာကျွန်တော်တို့တွေနှစ်သက်ကြတဲ့အဆိုတော်တရားကိုတွေ့လိုက်ရတာလေတကယ်ဟိုမထင်ထားပါတော့အိမ်မက်လိုပဲပေါ့နော်အခါမှတော့လုံးဖြစ်ဖို့အော်ဝေးကြည့်ပါရောဘောအော်ဝေးကြည့်ပါအော်ခိုင်း어떡해그거어어디이런괜히왔나 Come on, come on, come on. Get in here, girl. Don't cry. 울지마요 Wow. Okay. So, I will show you so much, Ronnie. At the chin name, I will. Who look at the niya lady? I pay her. I think I just don't feel like it. 내가내가사준넌스크치고透過一個字 Very good, very good 계속해줘 Keep going, keep going 계속해줘어떤건니어마나더
It's okay. 어, 너무 고맙네요. 고마운데 마음이 아파. 자꾸 눈물이 흐르지 마. 보여줄게 why don't you tell us. 예를 들어서 처음에는 내가 사준 옷을 가지고 작게 내가 사준 향수 뿌리고 지금쯤 너 그녀 만나 또 웃고 있겠지. You do it very quietly. 너를 아무리 지울도 함께 날이 얼마인데 뭐 이런 식으로 좀 이렇게 웨이브 타는 듯이 컨트롤을 목소리를 이렇게 하시다가 억울해서 자꾸 눈물이 흐르지 마 보여줄게 완전히 보여줄게 완전히 달라진 나 이렇게 빵! 터트려주셔야 돼요 네 Yes! Good luck! 고맙습니다 오 얘마 이렇게 재생감 다 아닙니다 얘마 이렇게 ตัวเอลูชาเจอเราพอตัวเอลูชาเจอแต่เช็ดได้อ่ะอยู่ๆยังไม่ใช่แต่เช็ดเอาตัวเช็ดซองได้แบบพี่ๆเราเล่นเมียวได้แบบพี่ๆอยู่ๆอ่ะพี่เลยดูแต่ทุกอย่างพี่เจ้าเราเช็ดได้ยังไงแต่คู่มันไม่ใช่อะไรกูฟีดได้ของเราดูแค่ที่มันเราเล่นได้ไหมยังไงอะไรอะกูว่าซิสตาร์90อะกูก็ไม่ได้ใช่มั้งเนาะซิสตาร์90แต่เช็ดแม่บอยแต่เช็ดโซบิโรกามาโซบิโรกาเนี่ยเราแค่เคยไปไหมบ้างเนาะซิโมย่าเนี่ยปลุกมิว 연습밖에 없어요, 그거는. 계속 춤추면서 노래를 계속 불러야 돼요. 제가 연습생 때 많이 했던 거는 뛰면서 노래를 많이 했어요. 연습실을 이렇게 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 뛰어다니면서 노래 불렀어요. I got a song choice by a crush called Beautiful. So if I have to sing his song, which emotion and moods would I be to be like him? I mean. If you're going to sing a song like Beautiful, the song is very emotional. So you have to be the guy in the song and make it sound like you're singing it to somebody. Just think of somebody you used to love or something and you'll be good, you'll be good. Yeah, thank you so much for your comment and I'm your big fan. thank you. I listen all of your songs from the cover you have started covering from YouTube. I like you so much and I love you so much. thank you. Come on in. thank you. Thank you. Good luck. 왜 다 울어요? 아, 와. Haley, it's really nice to meet you today and I'm really glad to see you again next time and I would like to sing together one day is really really nice to meet you. I love you so much. 사랑해. Yeah. Next. Good luck, guys. Fighting. Fighting. 깨사이
ကားရပါတွေးလိုက်တဲ့အခါကျတော့အချင်းစာသားမိမိသွားတယ်ဘယ်လိုလဲအဲ့ဒါအဓိကပြဿနာဖြစ်နေဟောလို့ဆယ်ဆယ်မုန်ဂီတာ가있을거잖아요걔막걔도많이잡을필요가없어잘하면은진짜멋있을것같은데ကဲဘီကူချမငါမိကဘီနင်းနေငါပတ်သက်ခဲ့တဲ့မြဗီဒိုမှာငါမတွေ့ခဲ့ငါဟာလေယူမှုချင်းနေမဆောင်တီ이게노래가되게빠르다고이렇게하다보니까여유가없고박자가너무다제바능가고제바기타리찌빠로봇이야지금제바능가고제바냠랑냠고제라이빠이게지금받아서본인이불리하다고생각할수도있겠지만사실은편곡된것자체가되게특별한케이스잖아요잘하면훨씬더특별한무대가될수있을것같아서 yeah. 이게너무단조로워다른거다른거 yeah. 해도요디냐디냐롱찐하메나도부하자로아마가로빠나인데이미하기전에자세를잡으면연기가들어가있어야돼요넋놓고있으면안돼 I love you I love you 근데 I love you 가너무딱딱해전혀 I love you 아니야아무느낌이없어이 I love you 를들었을때여자들이어이렇게돼야돼사랑한다는데너의눈코입이모든게다너무좋아서막이막그미치겠는거야지금얘가아그나제가로아예레네네면에리밤뭐예레면에리고네네피지무로네네시가고피지무로네시도저는플로세단예나네우드친진로마단못쳐도우리내편ပြန်လို့မလေးဘယ်လိုဟိုကိုကိုတိတ်အာယုံကြည်မှုတွေနဲ့ကြာလာဘယ်လိုမျိုးကိုကိုစိတ်ပြက်လာစန်းီ마음이없는게아니라이런감정이안보여서진정성이그래서없다는계속얘기를계속듣는것같아지금까지좋아했었던친구없었어요시계만 없어없어시계만시계만있어요그래자그친구생각하면서다시불러보세요처음부터 In your eyes, nose, this the way she used to touch my skin You head out to toe I love you, I love you Come back to me, don't let me all alone 지금진짜좋았어이번에약간한두번정도막오이렇게마성짜야의치주대나우성너키레ထပ်ပေါ်ရှာတွေ့နိုင်ခဲ့ပြီလလာတဲ့ member တွေထုတ်ပဲခရနိုင်နေဆိုရဲလက်ရှိဖြစ်ကြောင့်ဆိုင်များဆိုင်လဲသွားပြီလားထိမ့်ချုပ်ထားတဲ့မျက်ရည်ရှင်ဝဲထွက်ကြလာပါတော့တယ်
왜 쌤한테 뭐 얘기해 봐자. 자, 안, 쌤이 앉을게. 자, 아이고 내 타이밍이네. 누누 이리 내려와서 앉아봐. 나가네 그린 파파야고 싸우지니의 트레이너. 멤버리스이고 대자박 뼈진의 메시지 신이가리. 선생님 너네가 잘했으면 해서 평가받을 때 좋은 모습을 보여줬으면 해서 자꾸 빨리 외워라 빨리 외워라 하는 거야. 저번에 너네 꼴등 했을 때도 선생님 얼마나 속상했겠어. 쌤은 이 과정을 아니까 이제 아는데 이제 사람들 결과만 보고 꼴찌를 줘서 너네가 기가 죽었을까 봐 되게 걱정도 많이 했는데 이번에 좋은 모습을 보여주면 되잖아. 그래가지고 더 좀 너네 피곤한 건 알지만 더 힘을 내라고 쌤이 계속 그러는 거야. 저한테 미안해요. 원래 때문에 미안. ဖုန်းရဲ့ကြည့်မှလည်းကြည့်မယ်ပြင်ရှင်နေပါနော်ဒီချမလုံးတက်တယ်လို့လည်းခေါ်လို့မလုံးတက်တဲ့လူရှာလည်းတင်ယူမယ်အဲ့လိုလိုပဲဖြစ်နေတာပဲတောင်းလိုက်တောင်းဒီချချဘုံတော့အာအတာရဲ့အပိုင်းလေးကိုယူပြီးတော့မှာဘုံတော့အကောင်းဆုံးနဲ့ပြင်ဆင်ပြီးစူးစမ်းပါမှာဟုတ်တဘောတာကွင်းလွှဲမှုတွေနဲ့တောက်ကဆောက်ဖြစ်မှု ပြီးတော့ထမမီစောင့်မျှော်နေတဲ့အရာကရှိပါတယ်။အာဆိုပေအငယ်ငယ်ကတော့ခောက်ပဲဆိုတော့အခုစူဖန်ဆိုပရိုဗလမ်လဲဆိုတော့မသိဘူးဘောနော်။ ပန်းရောင်မှာလို့အလုံးမဲ့မြန်မာပုံစံတော့ဘယ်လိုလဲဆိုတော့မသိသေးဘူးပေါ့အရင်အရင်ခုံပြီးပါတယ်မိမိရှင်မတိုင်ရင်top3တွေရဲ့မိတ်ကိုပါပိုးပြီးမိုက်တဲ့ဖြောပြမှုအတွက်အယုံကြည်နိုင်စရာပြောင်းလဲမှုကိုစတင်လိုက်တဲ့top12မမမီလောက်အောင်ပြောင်းလဲသွားတဲ့ပုံစံနဲ့အစင်းမြင့်ထက်မှာဖြောပြမဲ့top12ရဲ့ပြောင်းလဲမှုကိုမျှော်လင့်နေတဲ့အထက်ကမှာမိတ်မရှင်မတိုင်ရင်နောက်ဆုံးရကရောက်ရှိလာခဲ့
Top Terry Green Papaya. Group Swamp down in Bamala. ไก่เตยอย่างหมู่ริเอเลียสก็ยอพี่เก๋ๆเนี่ยเส้นเนี่ยเผื่อไปหมู่กูอสงตัดไหนบ้างล่ะธนาจีอ่ะวิบิตอกชอกตะนี่กูกะไปเล่นจริงอ่ะเนาะช่องมีชิมมาอย่าพ้อเนี่ยอกะเป็ดตัวมาบ่อดีตอ่ะฉันเอาอ่านให้ท่านมีไว้อะเราไปสู้เองเนาะ
ကိုကလည်းဟိုအတက်နေဆုံးတော့ကြိုးစားတာလေဆိုတော့ကိုကဖွင့်နေကိုလည်းယုံတယ်လေညနေတဲ့အချိန်ထိမီးမပိတ်သေးတယ်လေ့ကျင့်ရေးအခန်းကိုရီးယားမှာအစွမ်းပြမဲ့ Top 2ရဲ့နောက်ဆုံးစင်မြင့်ဖျော်ဖြေမှုကမနက်ဖြန်ဆုံးစတင်ပါပြီအောင်မြင်ခြင်းနဲ့ရှုံးနေခြင်းအဖြစ်ကွဲပြားသွားမဲ့ကံတရားကိုအဆုံးဖြတ်ပေးမဲ့အချိန်ကိုဥတီပြီးအခု Top 2တွေဘလို့အတွေ့အကြုံတွေးနေကြမှာလဲဒီမှာတစ်ခုခုမှတော့မှာကြောက်တယ်ဗျာ Live Top 10 TV ဟိုတင်ဆက်နိုင်မဲ့အခွင့်အရေးဆိုတော့အရင်အောင်အရေးကြီးပါတယ်ဟိုအမှန်တကယ်တော့ဟိုတချင်းဆိုရင်လည်းကားလဲဆိုတာညီမထင်သလောက်မလွယ်ဘူးပေါ့နော်fresh ideas so worry yo အခုလို demand နွှဲနေတာရောအခုလို full ပုံရဖြစ်နေကျွန်တော် 1-2-5-20 ပဲကျွန်တော်မှတ်ထားပါတယ်အဲ့ဒါကိုတော့အချိန်ခံထားတယ်အဲ့ဒါကိုအချိန်ခံထားတယ်ဒါမှမဟုတ်ကျွန်တော်မှန်းထားတာထိတ်ဆုံးမှမှန်းထားတယ်ဒီကတော့ဒီလိုကိုယ်မတော်နိုင်တော့လို့လို့ဖြစ်နေကြာရှုံးမဲ့အဖွဲနှစ်ဖွဲကိုဆုံးဖြတ်ပေးမယ်ကိုရီးယား training camp ရဲ့ main mission အဲ့ဒီပြင်းထန်လာတဲ့ရှင်ပြိုင်မှုကိုဖြစ်ပေါ်လာမဲ့ studio ကိုရောက်ရှိလာတဲ့ top 12 galaxy star top 10ကိုဦးတည်နေတဲ့စာပေးခြင်းမရှိတဲ့အနိုင်ရှုံးကထွက်ပေါ်လာမဲ့ကံကြမ္မာရဲ့စင်နစ်ထက်မှာတက်ရောက်ဖျော်ဖြေတော့မှာဖြစ်ပါတယ်ကျွန်တော်ကတော့အရင်အရင်ကိုပဲအဲဆက်လို့ရှာတယ်ဒီလိုညီမကြောက်လည်းရမ်းကြောက်မိရေတော့ညီမတချင်းဆိုရမှာအကြောက်ဆုံးပဲဒါအောင်ဆက်လို့ရှာရင်ဟိုနေမလို့တော့ဘူးလေ After this in the young lo ကျေးဇူးပါ되게많이긴장했다라는좀지루함을느낄수있거든요굉장히지저분해질수도있겠다라는뭐소외사온라인에감사한적도못해드리네